ကရင်ပြည်နယ်ပဲခူးတိုင်းညောင်လေးပင်ခရိုင်ရှိကျေးရွာများကိုအကြမ်းဖက်ဗမာစစ်တပ်ကစစ်ကြောင်းထိုးမီးရှို့ဖျက်ဆီးခြင်းကြောင့်နေအိမ်၄၀နှစ်လုံးမီးလောင်ပြာကျခဲ့ပြီးကျေးရွာ၃၀ကျော်မှတောင်းနှစ်ချီသောပြည်သူများထွက်ပြေးနေရကြောင်း KNU ဗဟိုကထုတ်ပြန်ထားသည်ညောင်လေးပင်ခရိုင်ရှိကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်လာသောအကြမ်းဖက်စစ်ကောင်စီတပ်သားများကပြည်သူပိုင်နေအိမ်များကိုမီးရှို့ဖျက်ဆီးခြင်းကြောင့်ဆောက်ဝင်ကျေးရွာမှနေအိမ်35လုံးနှင့်ကျွန်းတော်ကျေးရွာမှနေအိမ်9လုံးမီးလောင်ပျက်စီးခဲ့ကြောင်းသိရသည်အကြမ်းဖက်စစ်တပ်ကရေလဲကရင်ကျေးရွာအတွင်းကိုအကြမ်းဖက်ဗမာစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးနေအိမ်များကိုမီးရှို့ဖျက်ဆီးခြင်းများလုပ်ဆောင်ခဲ့တော်လဲအကြမ်းဖက်စစ်ကောင်စီတပ်သားကျေးရွာအတွင်းဝင်ရောက်နေရာယူထားသည့်အတွက်နေအိမ်ပျက်စီးမှုစရင်ကိုအတိမပြုနိုင်သေးကြောင်းသိရှိရသည်မက်စလာအတွင်းမူးမြို့နယ်၌အကြမ်းဖက်ဗမာစစ်တပ်ကပြည်သူများကိုပစ်မှတ်ထားပြီးလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခြင်းလက်နက်ကြီးများပစ်ခတ်တိုက်ခိုက်ခြင်းကျေးရွာများအတွင်းကိုစစ်ကြောင်းထိုးဝင်ရောက်ပြီးနေအိမ်များကိုမီးရှို့ဖျက်ဆီးခြင်းတို့ကြောင့်ကျေးရွာ30ကျော်မှပြည်သူအသက်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရကြောင်းသိရသည်လက်ရှိချိန်ထိထွက်ပြေးတိမ်းရှောင်နေရသောကျေးရွာများမှာတကွန်တိုင်ရေတွင်းကုန်းလေးရေတွင်းကုန်းကြီးတပြေကုန်းဦးချစ်ကုန်းအုံးပင်စုငနွားစိတ်အညာစုရဲမျိုးအောင်နောင်ကုန်းရင်းတိုက်ကုန်းရေလဲကရင်ရေလဲဗမာရေလဲအနောက်မယန်းစိန်ကြီးမယန်းစိန်လေးရွာကြီးအင်းကျွန်းကုန်းတောင်စုရှေ့တောင်စုနောက်တမာခေါ်ထွနီကုန်းကရင်လက်တက်ကြီးဗမာတင်ကန်းဝင်းဝတ်တူးနောက်ကျေးပင်ပေါင်းနှင့်ကွေးပင်ပေါက်ရွာတို့မှပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းသိရှိရသည်ကရင်ပြည်နယ်ဖားပုံမြို့တောင်ဘက်ရှိအကြမ်းဖက်စစ်တပ်၏စစ်ဗျူဟာအခြေချဆပကလက်အောက်ခံတပ်ရင်းစခန်းများအားလုံးတည်ရှိကူးနူးသွားလာရာလမ်းများကိုတပ်မဟာ9နှစ်တော်လှန်ရေးတပ်များအားလုံးကဝိုင်းဝန်းပိတ်ဆို့ဖျက်တောက်ထားကြောင်း KNU တပ်မဟာ9ကကြေညာသည်မတ်လ16ရက်နေ့မှစတင်ကအကြမ်းဖက်စစ်တပ်၏ဆပခလက်အောက်ခံတပ်ရင်းစခန်းများတည်ရှိသည့်မဲတရိုးဝေနောင်တကွန်တိုင်နှင့်ဝေစာ၏ကူးနူးဆက်သွယ်ရေးလမ်းများအားလုံးကိုပိတ်ဆို့ဖျက်တောက်လိုက်ခြင်းဖြစ်ပြီးကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လှန်ရေးပူးပေါင်းတပ်ဖွဲ့များပူးပေါင်းလုံဆောင်ခြင်းဖြစ်ကြောင်းသိရှိရသည်အဆိုပါဝိုင်းရံပိတ်ဆို့ဖျက်တောက်မှုသည်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ဗဟိုဌာနချုပ်၏ထုတ်ပြန်ချက်တွင်ပါရှိသည့်ကရင်ပြည်နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်များ၏နေမြေချက်ထွင်ဆိုးမှုအလုံးပြန်လည်ရုတ်သိမ်းရန်နှင့်ထုတ်ပြန်ချက်ကိုလိုက်နာဆောင်ရွက်ခြင်းမရှိပါကတိုက်ခိုက်မောင်းထုတ်ရမည်ဆိုသည့်ထုတ်ပြန်စာအရနောက်ဆက်တွဲအရေးယူဆောင်ရွက်မှုပင်ဖြစ်ကြောင်းထုတ်ပြန်ချက်တွင်ပါရှိသည်အကြမ်းဖက်စစ်တပ်ကကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ဗဟိုဌာနချုပ်၏ထုတ်ပြန်ချက်ကိုလိုက်နာဆောင်ရွက်ခြင်းမရှိသည့်အပြင်အာဏာသိမ်းမှုပါလုပ်ဆောင်ခဲ့ကြောင်းထို့ပြင်စစ်ကောင်စီတပ်စခန်းများကိုအခိုင်အမာမွန်းမံပြုပြင်ခြင်းအသစ်ဆောက်လုပ်ခြင်းမဟာဗျူဟာလန်းကြောင်းဖောက်လုပ်ခြင်းများကိုတိုးချဲ့ကာကရင်ပြည်နယ်အတွင်းရှိစစ်ကောင်စီစစ်အုပ်ချုပ်ရေးရန်ရာကိုအစီအစစ်တကျအခိုင်အမာတည်ဆောက်ခဲ့ကြောင်း KNU မူသောသတင်းစင်ကပြောဆိုသည်ထို့ပြင်အကြမ်းဖက်စစ်တပ်သည်မတရားအာဏာသိမ်းပြီးနောက်ပိုင်းအပြစ်မဲ့ပြည်သူများအပေါ်နှိပ်စက်ညှဉ်းပန်းခြင်းမတရားဖမ်းဆီးတပ်ဖြတ်ခြင်းများနေစုရက်ဆက်ပြုလုပ်နေသလိုဂျက်တိုက်လေယောလက်နက်ကြီးများဖြင့်အပြစ်မဲ့ပြည်သူများနေထိုင်သွားလာရာနေရာသို့တမင်ရည်ရွယ်ပစ်ခတ်နေ၍အပြစ်မဲ့အရက်သားပြည်သူများအိုးအိမ်ဆုံးခွာထွက်ပြေးနေရခြင်းများနေစုနှင့်အမျှရင်ဆိုင်ကြုံတွေ့နေကြရ၍ပြည်သူများသည်ဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်ခဲ့ကြောင်းတိန်ဆောင်ရာတွင်လည်းစားနပ်ရိက္ခာများဆောင်နိုင်ခြင်းမရှိ၍အပြစ်မဲ့ပြည်သူများသည်ရိက္ခာအစားအသောက်ဈေးဝါးနှင့်တာလပတ်မိုးကများအေးပေါ်လိုအပ်လျက်ရှိနေကြောင်း KAU မူသောသတင်းစင်တွင်ဖော်ပြထားသည်အကြမ်းဖက်စစ်တပ်ကယခုနှစ်မတ်လမှစတင်ကဒရုန်းများနှင့်လက်နက်ကြီးများပစ်ခတ်မှုကြောင့်မြို့ရင်းနေပြည်သူနှင့်မြို့နှင့်အနီးတစ်ဝိုက်ရှိလူဦးရေ900ကျော်ထွက်ပြေးတိန်ဆောင်နေကြရပြီးမြို့နှင့်အလံဝေးသည့်နေရာတွင်ရှိသည့်ပြည်သူများသည်လည်းနေစုနှင့်အမျှအကြမ်းဖက်စစ်တပ်၏တိုက်လေယုံများဒရုန်းများဖြင့်ဝဲပြန်ကာကင်းထောင်နေမှုကြောင့်တောတောင်ရှိုးမြောင်ကြားတွင်တိမ်းရှောင်ပုံအောင်းနေကြရကြောင်းသိရှိရသည်ထို့ကြောင့်အကြမ်းဖက်စစ်တပ်၏စခန်းများဖားပုံမြို့အခြေစိုက်တပ်ရင်းများနှင့်တနိုင်ငံလုံးစစ်အာဏာရှင်စနစ်ချုပ်ငြင်းရေးအတွက်အမှတ်9တပ်မဟာနှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်များကဖားပုံမြို့အခြေစိုက်တပ်စခန်းများ၏ကူးနူးဆက်သွယ်ရာလမ်းများအားလုံးဖျက်တောက်ထားခြင်းဖြစ်ကအကြမ်းဖက်စစ်ကောင်စီ၏ဖာပုံမျိုးအခြေစိုက်တဲ့ရင်းများအလုံးစုံထွက်ခွာသွားရန်ဖိအားပေးလှုပ်ဆောင်လျက်ရှိကြောင်းသိရှိရသည်
Nashirin, Gayin Pine, Dwin, Nyawri, Dingan, Ninang, Lekego, Lakatang, Wally, Tiga Pale, Gograine, Nyavarin, Jayo Adita, Nyabat, Dwin, A Jampa, Bama, Sikongsi, Denne, Gayin, Muda, Lumyawi, Demero, Buwang, Dadja, Dibwesele, Chipwale, Shidi, Topin, Nezel, Lanjang, Lemeloya, Yedra, A Jampa, Bama, Sikongsi, Bagale, Lejangne, Lenajigo, Ata, Dongpu, Nebi, Nezin, Bongje, Daikaimune, Lenaji, Tikamu, Nyajang, Dida, Jayoashi, อย่าตาในเอียมีหลังสงสัยมุ่งเนี่ยที่ใครตีสมุ่งเนี่ยพี่บอกเลยสิจังที่ตาเรนตรีมีมีธรรมะตียาดีก็เกรงมิวเนี่ยด้วยสิมองได้ยินนะเจียวมีเรนจำเป็นมาสิกังสิเนี่ย กยิ่งมีดาลุ่มยาวยิ่งเต็มรูมหาไม่ผู้เว้นจะพูดมีอาจารย์เนี่ยนั่นแปลว่าสาวีแต่เพื่อเปลี่ยนแทนในจังแต่เพื่อเตรียมป่าวินดีตอนนี้จะพูดเวียนยากาตีผิวเปลี่ยวสุดีสวัสดีแต่เพื่อพิเศษด้วยอย่าตามยาไปมีเนบีอาจารย์เพื่อมาสิเดนเนี่ยที่เย่เล่นแม่ทูท่าดีที่ตาเรนมองที่เย่เล่นแม่กันจะพูดเวียนเนี่ยเพื่อเจียวด้วยไปมีเนดีที่ตาเขินแต่เจียวเนี่ยคลีตุเนียมยากูแต่เพื่อลุยยากูนี่จะเปลี่ยนไปในจังเลยที่ตาเขินยากาสุด ก็ไปมีว่ารู้ก็เปล่าว่ารู้มาลุงเอริกาจำเป็นมาสมุทรยามาเจ้ารู้ตามหมอท่านจะกงบีว่ามากะแต่จีเวอเรคลีเรเวชีเดตุรุโกพิมพ์ทรัพย์ปูเปียวทารอได้เปลี่ยนเพื่อมีกาเลยหลังสุรอไปมีนี่เลยเอร่ารีเกทูปูรอลงนี่เลยในลาเวนีรานเนี่ยนั่นจีจารานเนกะแสดงพิคันนี่ละเกทูปูคันนี่เลยหู เดียดอเจียวกะกุนีเกษย์ลูกสาวนี่ดูตัวกะพี่ดีนับแต่ไปด้วยก็เป็นเยสแค่นี้วันจริงกูเป็นยิ่งมีดาลุ่มยาวยิ่งเต็มรูปวางแต่มีไปสู่ทิ้งชูทับีอาจารย์เพื่อประมาณสิบเดือนเนี่ยเยอะกะก็เป็นเยสแค่งานนี้แข็งจิตเดอาจารย์เพื่อประมาณสิบเดือนสิจังกะก็เป็นเปิดตลาดเลยมุ่งเพื่อเรียนจะพิจารณาเลย ก็เป็นเยสแค่โนจาบีอาจารย์เพื่อประมาณสิบเด็กกะนั่นน่ะจีรีพิจเดย์ยังให้ยินเลยล่ะเลยฮังดรามีเพื่อกะอาจารย์เพื่อประมาณสิบเต็มโอกาสเลยพิจเดย์นั่นน่ะจีจีจ้าลูมีหลังนี้เลยอาจารย์ตาเรียวอะไรกันนี่ทำไมอยากพูดพิจเดย์คู่ที่รอสับเจนในโรงเบหูตียาดี กี่ปีเนี่ยก็เกรงอยู่เนี่ย ก็เป็นเจ้ามาอาจารย์เพื่อมาสิกังสีเดนเนกเกี่ยวอุซีเดปูวังเดดุยจ้าแต่เพื่อเปลี่ยนทางเกเรลุที่ตาเรนตรียิมยิ่งทางละตียาวาเร่ก็เป็นว่าเนมีเอสแคมาแต่สวยทาร์เรสิกังสีเดพวยกูที่มันน่าไปมาปูวังเดดุยกาเว้นได้ยากันนี้แต่เพื่อเปลี่ยนทางเกราวา เยสแคนจีชีเอเอ็มอาจารย์เพื่อประมาณสิตาเรชีเดตุโรสังเจนีราไต้เพื่อกะตองเมลุที่ตาแข็งตรียิมยิ่งกับเยาวาเร่ก็เป็นอยู่กูเกี่ยวอุซีเดปูบังเดกะวันทาร์เรลุตียาบีไต้เพื่อเรจามาที่ตาแข็งรีเล่เป็นมินิจาร์เรลุตียาวาเร่ยิ่งรู้ไม่ยาวาเปลี่ยนเป็นมัทว่าบาบูลงจีแต่สไตจานียาวาเร่ ก็เป็นอย่างฮะแต่ยังมีดาสิยงกีเองอยู่แต่มาฮะเช่าสิ่งลูกชายเนี่ยมีก็เกรงขยันจงดูมิวในควีเรมาดิชิบาร์เลยก็ยังปีเนี่ยพาบุญมิวดังเป็นสิจำเป็นประมาณสิกังสีเต็มยาลายอย่างเนี่ยมีเช่นทรงสมุมอาลงเปลี่ยนยุติยันทุกเปลี่ยนสาวกูจำเป็นประมาณสิกังสีก็มาไล่หน้าจีเปลี่ยนแต่ดีอาณาเต็มบีแต่สักแค่เนี่ยใครมามุ่งมั่นจีแต่สาวเช่มหาบิวฮาแล้วจังพ่อลูกเช่นเนี่ยอาตัวเชก้าก็ยังปีเนี่ยด้วยสิยังรู้อีเสียโอโชยยันเนี่ยอ
ဒီနေ့ဖာပုံမြို့တောင်ဘက်ရှိအကျန်းဖတ်စစ်တပ်၏ဝိုင်းဆုံခွာထွက်ပြေးနေရခြင်းများနေစုံနှင့်အမြရင်ဆိုင်ကြုံတွေ့ကြရပြီးဖြစ်သည်ဟုဖော်ပြသည်ထို့ကြောင့်စစ်ကောင်စီ၏ဖာပုံမြို့တောင်ခရိုင်တွင်ရှိစခန်းများဖာပုံမြို့
ချေဆိုင်တဲ့ရင်များနဲ့တနိုင်ငံလုံးစစ်အာဏာရှင်စနစ်ချုပ်ငြင်းရေးအတွက်အမှန်ငါးတက်မဟာနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်အချို့များမှအကြံဖက်ဗမာစစ်ကောင်စီ၏ဖာပုံမျိုးအခြေဆိုင်တဲ့စခန်းများ၏ကုလူဆက်တွေရလမ်းများအလုံးဖြတ်တောက်ထားခြင်းဖြစ်သည်ဟုထုတ်ပြန်သည်တစ်ဖက်တွင်လည်းစစ်ကောင်စီဖာပုံမျိုးအခြေဆိုင်တဲ့ရင်များအလုံးစုံထွက်ခွာသွားရန်ပြည်အပလုံဆောင်လျက်ရှိကြောင်
တင်ပိတ်ဆို့မှုမပြုမီကြတဲ့ကပင်အကျန်းဖက်ဗမာစစ်ကောင်စီတက်သည့်ဖဘုံမြို့ရင်းရှိရက်ကွက်များနှင့်မြို့နှင့်အနီးတဝှရှိကျေးရွာများပေါ်သို့လက်နက်ကြီးများဖြင့်နေစုနှင့်အမျှပစ်ခတ်နေ၍မြို့ရင်းနှင့်ရက်ကွက်နေပြည်သူများဘေးလွတ်ရာတိမ်းရှောင်ခဲ့ကြရပြီးလူဦးရေထောင်ချီရှိသည်ဟုဆိုသည့်ထို့အပြင်ထွက်ပြေးနေကြရပြီးစားနပ်ရိက္ခာများတပ်ဆောင်နိုင်ခြင်းမရှိသည့်အပြစ်မဲ့ပြည်သူများသည်စာနယ်ရိခာစေဝါနှင့်အမိုးကများအပါဝင်အရေးပေါ်ကအကူအညီများလိုအပ်နေသည်ဟုအသိပေးသည်အကြမ်းဖက်ဗမာစစ်ကောင်စီကဂျက်တိုက်လေယုံများဒရုန်းများနှင့်လက်နက်ကြီးများပစ်ခတ်မှုလေယာဉ်ဒရုန်းများဖြင့်ကင်းထောက်မှုကြောင့်အပြစ်မဲ့ပြည်သူများရဲ့ရွာအတွင်း၌နေထိုင်ဝန်းတော်ပဲနေရာအတိတကျမရှိတနေရာမှတနေရာသို့ရွှေ့ပြောင်းနေရကြောင်းစရင်အတိကျရရှိရန်ခက်ခဲလျက်ရှိပြီးလူဦးရေတထောင်ကျော်ရှိမည်ဖြစ်ကြောင်းထုတ်ပြန်ထားသည်အာနာသိန်းစစ်ကောင်စီမှ KAU ဒုတထုခရိုင်ဘီလင်းမြို့နယ်မင်းစောကျေးနယ်အုပ်စုမင်းစောရွာတဲသို့ဂျက်ဖိုက်တာဖြင့်၃ချိန်ပစ်ခတ်ခဲ့ရာမင်းစောကျေးရွာကော်တူးလေးအလဲတန်းကျောင်းဆောင်၃လုံးသာသနာအဆောက်အဦ၂လုံးအရက်သားအိမ်ဆက်၁လုံးနှင့်နှမ်းစီကျိတ်ဆက်ယုံငယ်၁လုံးထိခိုက်ပျက်စီးကာအရက်သားထိခိုက်ဒဏ်ရာရခဲ့သည်မင်းစောရွာဖုန်ကြီးကျောင်းဆောင်၁လုံးနှင့်ဓမယုံ၁လုံးမင်းစောရွာနှင့်၃ချိန်လက်နက်ကြီးအကြီး၅လုံးအငယ်၇လုံးအားလုံးပေါင်း၁၂လုံးပစ်ချတာကျောင်းဝင်းထဲ၃လုံးကျပေါက်တဲ့ရွာထဲ၉လုံးကျတဲ့ထဲမှာအကြီး၁လုံးနဲ့အသေး၂လုံးမပေါက်ဘူးဟုမင်းစောရွာသားတဦးမှပြောသည်အာနာသိန်းစစ်ကောင်စီတက်မှဂျက်လီယုတ်ဖြင့်ထိုနေ့မတိုင်မီရှေ့ရက်များတွင်မကြာခဏပြန်ဝဲနေခဲ့ပြီးယခုတွင်မူတိုက်ပွဲဖြစ်ပွားခြင်းများမရှိဘဲရွေချက်ရှိရှိအပြစ်မဲ့ပြည်သူအရဲသားများကိုထိခိုက်စေလိုသည့်ရွေချက်ဖြင့်မင်းစောကျေးရွာအတွင်းသို့ပစ်ခတ်ခဲ့ခြင်းဖြစ်သည်မင်းတို့ဒေသခံပြည်သူအပေါ်ပြစ်မှတ်ထားပစ်ခတ်တိုက်ခိုက်မှုကြောင့်ယခုတွင်မင်းစောရွာသားများမှာရွာရဲတွေမနေရဲဘဲကြောက်ရွံ့ထိတ်လန့်မှုများရှိနေကာတရွာလုံးတင်းရှောင်နေကြသည်ဟု KNU ဘီလင်းမြို့နယ်သတင်းတာဝန်ခံမှပြောသည်ကော်တူးလေအုပ်ချုပ်နယ်မြေခလဲလွေထူခရိုင်မူးမြို့နယ်အတွင်းအာနာသိန်းအကျန်းဖက်စစ်ကောင်စီတက်ဤအကျန်းဖက်လို့ရဲ့များကြောင့်ကျေးရွာပေါင်း30မှပြည်သူလူထုဘေးလွတ်ရာသို့ထွက်ပြေးတင်းရှောင်နေရပြီးအာနာသိန်းအကျန်းဖက်စစ်ကောင်စီတက်ဤမိရှုဖြက်စီးမှုများကြောင့်နေအိမ်40နှစ်လုံးထက်မနေမီလောင်ပြကြခဲ့ရသည် KNU မူးမြို့နယ်အုပ်ချုပ်နယ်မြေစောက်ဝင်ကျေးရွာနှင့်ကျွန်းတော်ကျေးရွာတို့အတွင်းသို့အာနာသိန်းအကျန်းဖက်စစ်ကောင်စီတက်များစစ်ကြောင်းထိုးဝင်ရောက်လာပြီးပြည်သူလူထုပိုင်နေအိမ်များအား2024ခုနှစ်မတ်လ14ရက်နေ့တွင်မိရှုဖြက်စီးခဲ့သောကြောင့်စောက်ဝင်ကျေးရွာမှနေအိမ်35လုံးနှင့်ကျွန်းတော်ကျေးရွာမှနေအိမ်9လုံးမီးလောင်ပျက်စီးခဲ့ရသည်